ါခင်ဗျာဇန်နဝါရီလ24ရက်တနင်္လာမနက်ခင်း BBC မြန်မာပိုင်းအစီအစဉ်တွေကိုလန်ဒန်မြို့ကနေတင်ဆက်ပေးနေပါပြီကျွန်တော်ကကြော်စီရပါမြန်မာသတင်းတွေကိုစပြီးအစီအခံပေးပါမယ်တော်ရရှိမြတ်ခင်ဗျာမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD အစိုးရလက်ထက်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှ59စာလုံးကိုပြင်ဆင်ဖို့သူစီကိုမကြာခဏလာရောက်ညှိနှိုင်းခဲ့တယ်လို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မကြီးမင်းအောင်လှိုင်ကပြီးခဲ့တဲ့ရက်ပိုင်းကပြုလုပ်တဲ့စစ်ကောင်စီအစည်းအဝေးမှာပြောခဲ့ပါတယ်ဒီလိုပြောရတဲ့ပတ်သက်ပြီး NLD ဘက်ကဘယ်လိုတုံ့ပြန်ပါသလဲ NLD ဘိုးအလုတ်ကော်မတီအဖွဲ့ဝင်ဦးကျော်ထွေးကိုဆက်သွယ်မေးကြည့်ထားပါတယ် NLD အနေနဲ့တွားရောက်ညှိနှိုင်းမှုများလုပ်ခဲ့ပါသလားခင်ဗျဘယ်လိုညှိနှိုင်းခဲ့ပြီးတက်ဘက်ကဘယ်လိုတုံ့ပြန်ခဲ့ပါသလဲလုံးဝမမှန်တဲ့အတိတ်ပဲရှိတဲ့သကားပါဗျာသတင်းတွေကရွေးကောက်ပွဲမှာကျွန်တော်တို့ပါတီအပြတ်အသတ်နိုင်ရရှိပြီးချိန်မှာသူ့ကာကြုတ်တက်တန်းတိုးဖို့တို့တမရဖြစ်ကျင်တာတို့အတွက်ပဲသူ့ဘက်ကနေအဲ့ဒါကိုစာလုံးနဲ့ပေးယူလို့ဖို့အချိန်ချင်းလာညှိနှိုင်းတယ်လို့ပဲဖြစ်စင်မှာပါဝင်တဲ့တောင်းရှိပုဂ္ဂိုလ်တွေပြောတာကျွန်တော်တို့ကြားသိထားပါတယ်ကျွန်တော်တို့ခေါင်းဆောင်တွေအနေနဲ့ပဲပြည်ပုဂ္ဂလိကဆန္ဒအတွက်ဖွဲ့စည်းပုံတွေကပဲပုံမှန်ပုံမှန်ပြင်ဖို့ကြိုးစားခဲ့တာမျိုးလုံးဝမရှိပါဘူးအဲ့ဒါကိုစာလုံးဆိုရင်လည်းပြည်သူ့တော်ကဖွဲ့စည်းထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီကလည်းပဲတရားဝင်ပြင်ဆင်ချက်တင်သွင်းခဲ့တာပဲရှိပါတယ်ဒါကလည်းကဘာတိမြန်မာတိပါကိုကြောင့်ကိုယ်ကလောက်တာဘာတစ်ခုမှမရှိပါဘူးဒီကိစ္စတွေကပုဂ္ဂိုလ်တဦးတယောက်အတွက်မဟုတ်ဘဲနဲ့ဒီမိုကရေစီစံနှုန်းနေနဲ့ဘလို့မှမကိုက်ညီတဲ့အတွက်အနာဂတ်ဒီမိုကရေစီနိုင်ငံတော်အတွက်တင်သွင်းတာကျဲဖြစ်ပါတယ်တပ်ဖက်ကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်2017 2015ကာလမှာတုန်းကဆောင်ရွက်ခဲ့သလို2015 2020ကာလမှာလည်းခင်းနဲ့ညီအောင်ပြင်ဆင်နိုင်ရေးကြိုးပမ်းဆောင်ရွက်ခဲ့တယ်လို့စစ်ကောင်စီဘက်ကပြောပါတယ်တကယ်တမ်းလွတ်တော်တဲ့ပြင်ဆင်တဲ့အခါဖြစ်ခဲ့တဲ့အခြေအနေတွေကဘယ်လိုများပါလဲ2017ကနေစတဲ့တက်တန်းတစ်လျှောက်မှာသူတို့ဘာတွေပြင်ခဲ့လဲဆိုတာကျွန်တော်တို့မတွေ့မိပါဘူးဥပမာအနေနဲ့ပြောရရင်တပ်ပရောသားတွေရဲ့ဘဝကိုဘလောက်အာရုံစိုက်လဲဆိုရင်ဒဏ်ရာရစစ်တီတော်တွေဂုံတိတ်ခါအတွက်မတန်ဆွမ်းစစ်တီတော်ဆိုတဲ့ဟောဟာတာဆိုတာကိုတောင်ပြောင်းလဲခေါ်ဖို့ကျွန်တော်တို့ NLD ကပဲတင်သွင်းခဲ့တာပါအဲ့တော့ Federal State ကိုဥတီမဲ့ပုံမှန်တွေဒီမိုကရေစီစံနှုန်းတွေဖြစ်ထွက်ဖို့အတွက်ပြင်ဆင်ဖို့အတွက်ကျွန်တော်တို့အပါအဝင်တိုင်းသားပါတီတွေကတင်သွင်းတဲ့ပြင်ဆင်ချက်တွေဆိုရင်လည်းအများအန်းကန့်ကွက်ခဲ့တာပြင်ဆင်ရေးပူးပေါင်းကော်မတီမှာပါဝင်တဲ့ကိုယ်တော်လှယ်တွေကတက်တည်ပါလွတ်တော်စည်းဝေးတွေကတက်တည်ပါပဲဗျနောက်ထပ်မြန်မာသတင်းတစ်ပုဒ်မှာတော့ဆရာနာသိမ့်ပြီးနောက်ပိုင်းဖန်စီထိမ့်သိမ့်ခံရသူတွေထိမ့်သိမ့်ခံရပြီးနောက်သတင်းအချက်လက်မရပဲပျောက်ဆုံးနေသူတွေနဲ့ထောင်ထဲမှာအကျဉ်းသားအချုပ်သားအခွင့်အရေးအပြည့်အဝမရတာတွေနဲ့ပတ်သက်ပြီးအပြည်ပြည်ဆိုင်ရာချက်ချင်းဒီကော်မတီ ICRC အနေနဲ့လှုပ်ဆောင်ပေးဖို့ပြက်ကွက်နေတယ်လို့ရှင်းနေအတိုင်းဝိုင်းနဲ့လူခွင့်ရေးစောင့်ကြည့်သူတွေကဝေဖန်လာကြပါတယ်။2020ခုနှစ်မှာတော့ ICRC အနေနဲ့အကျဉ်းဆောင်တွေကိုဝင်ရောက်ပြီးလူသားချင်းစာနာမှုဆိုင်ရာအကူအညီပေးဖို့ဆိုတဲ့ကိစ္စကိုစစ်ကောင်စီရဲ့အကျဉ်းဦးစီးဌာနကကိုဗစ်အကြောင်းပြချက်နဲ့ကန့်သတ်ပိတ်ဆို့မှုတွေရှိခဲ့ပါတယ်။ဒါပေမဲ့အပြည်ပြည်ဆိုင်ရာချက်ချင်းဒီကော်မတီ ICRC အနေနဲ့အခက်အခဲတွေရှိနေရင်ပွန်လင်းမြင်သာစွာချပြပြီးထိမ့်သိမ်းခံရသူတွေနဲ့ကျင်းထောင်တွင်ရောက်ရှိနေသူတွေအတွက်လှုပ်တင့်လှုပ်ထိုက်တာတွေကိုလှုပ်ဆောင်ပေးဖို့လိုနေပြီလို့ဝေဖန်မှုတွေလည်းရှိနေပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးတရားလွှတ်တော်ရှိနေဦးအောင်သိန်းကိုမတ်ညူလေးကြီးကဆက်သွယ်မေးမြန်းထားပါတယ်။ဒီလိုကကျွန်တော်တို့ဒီနိုင်ငံရေးအကျဉ်းသားရေးနဲ့ပတ်သက်ပြီးတော့ဗျာဒီသားလူတွေအဆက်အသွယ်များရှိတဲ့အခြေအနေမျိုးတွေပေါ်တာလည်းရှိခဲ့တယ်လေနော်။အဲ့တော့ကျွန်တော်တို့ကမိသားစုတွေနဲ့သူရဲ့ခင်မွန်းသူရဲ့သားသမီးသူရဲ့ဇနီးပေါ့ဗျာ။ဘယ်လိုရောက်နေလဲဘယ်ဆောင်မှာရှိနေလဲဘယ်မှာလဲဆိုတော့မသိရဘူးဘယ်နေရာဖမ်းသွားတယ်ဆိုရဲအကြောင်းချက်ရည်ကို ICRC ကိုကျွန်တော်တို့ကတွားရောက်ဆက်သွယ်ပြီးတော့ကြေညာထားဖို့လိုရဲဆိုရဲဟိုဟာလူလူချင်းလုံးတစ်ခုကိုကျွန်တော်ကပြောတာပါအကြံလည်းပြတာပေါ့နော်ဒီလို ICRC ကလုပ်တဲ့ဆောင် ICRC နည်းကဘယ်နှပိုင်းရှိရဗျာဆက်ဆံရသူကဆိုးရဖွဲ့နေသူကဆက်သွယ်ပြီးတော့ဘေးများစွန့်စားနိုင်မှုရှိရဲသမားလေးရဲ့အလို့စမပြေမိသားစုတစ်ခုရှိရင်လေ ICIC ရဲ့ဘာထောက်ပံ့ပေးရရှိတာပေါ့နော်ဒါကျွန်တော်ဟိုလုံးကဒီမိုကရေစီကာလနဲ့ကဆင်လာတစ်ခုကျွန်တော်ပြောပြတာပေါ့နော်ဒါပေမဲ့ဒီနေ့ ICIC ရဲ့အချင်းချင်းဘလို့အချင်းချင်းမှန်းလဲမသိဘူးအပန်းလည်းမထွက်ဘူးထုတ်လည်းမထုတ်တဲ့အတွက်ကျွန်တော်ကတော်တော်လေးစိတ်မောရတယ်ပေါ့နော်ကျွန်တော်ရှိရမ်းမိတဲ့အခါလဲကျွန်တော်ကရခိုင် ICIC လိုပုံမှန်မျိုးပုံဟုတ်ဆိုတာကျွန်တော်လည်းခံမှခက်တယ်ဆိုတဲ့အကြောင်းမျိုးကျွန်တော်ပြောနေရတာပေါ့နော်ဒါမဲ့ခက်တာကအဲ့လိုဖန်ပြီးသွားပြီးတော့ဗရိတ်ဖန်ကြောင်းဘာမှအဆက်အသွယ်မရဘူးဆိုရင်တော့ ICRC ကိုသတင်းပို့ပါ ICRC ကိုသတင်းပို့တဲ့အခါ ICRC ကအစိုးရဖွဲ့နဲ့တိုက်ရိုက်မဆက်ဆိုတော့ပြည်ရေးဝန်ကြီးဌာနနဲ့
ဟုတ်ကဲ့ဆိုတော့ဆရာဦးလည်းပြောသွားတာကဒီဖန်ဆီးခံရပြီးတဲ့နောက်မှာပျောက်ဆုံးနေတဲ့သတင်းဆာနာပျောက်နေတဲ့ဒီထင်းထင်းခံရတဲ့သူတွေရဲ့အခြေအနေပုံမှန်ICRC အနေနဲ့ဒါစုံစမ်းမေးမြန်းတာတွေလုပ်ပေးဖို့ပေါ့နော်နောက်တစ်ခုကဒီထောင်တွင်းထဲမှာရှိနေတဲ့ထောင်ချခံနေရတဲ့ဟိုအချို့သားတွေအကျဉ်းသားတွေအနေနဲ့ကောဟိုသူတို့ဘယ်လိုခွင့်ရေးတွေဆုံးရှုံးနေရဆိုတာမျိုးတွေကြားသိရတာရှ
Jabu Ribola, the Din, the So, အဲ့ဒါကြီးကတော့ကျွန်တော်လေးစားကြည့်ပါကြာနေရတဲ့သတင်းတွေပဲဒီချောင်းလင်းသွားနေတဲ့ဒီတရားရှိနေတဲ့အစင်ပေါ်လေသူတို့အကျဉ်းသားတွေကနေပြီးတော့သူမှုသူတို့ဒီတရားစွဲဆိုခံရတဲ့ရေစင်ပေါ်ကြတဲ့အာရုံကျွန်တော်တင်ပြရတာပေါ့နော်ဒါပေမဲ့ဒီလိုကြည့်လို့ရကျွန်တော်တို့ကချောင်းလင်းမှာအဲ့ဒါချောင်းရဲ့ဟိုစနစ်တစ်ခုရကျွန်တော်တို့ ဟုတ်ပါဘုံကလည်းညူးညူးနဲ့အချုပ်ချယ်ကမ်းတ်တဲ့ဖိနေကျေပေါ့နော်သူရဲ့ဟာမျိုးတွေညှုပ်နေတယ်ဆိုတာတွေကတော့ဒါအကုန်လုံးသိနေကြတာပဲဗျာဘာဖြစ်လို့ဆိုတော့ပြင်ထွက်လာတဲ့သူတွေလည်းပြောနေကြတယ်ရှိတာပဲနော်ဒီလိုမျိုးပေါ့နော်ထောင်ရင်းဆန္ဒပြမှုတွေနောက်မှာနှိတ်ကုတ်ခံရတာတွေဒီလိုရိုက်နှက်ခံရတဲ့အခြေအနေတွေအကုန်လုံးကလည်းဒီဆရာဘောင်သိပြောသလိုပဲအပြင်ပအထီကိုသတင်းတ
这个表演呢，IGRG也不保养表演了，那些慢慢的嘛，要去IGRG培养了，当文件过点保养。我说当文件过点了之后，就拿六十五表来讲了，都70岁以上的孩子，看给你施工师没保养，哎呀，需要有时候不能你那不要，都比我们收入六十五呢。他说了，爸爸六十五没养的，不能就是说我都参与了你们生意。 这个厂里嘛，天天的在那里有，但米拉组的在对米拉要涨价了嘛，是吧？上了比那年不稀罕你，但是你不要有，你涨价见到的都我就在米拉组里啊。但是阿古阿拉就没没那么来说，就老自然的，去年就要涨价了，慢慢的弄。不能说去年就那个，阿古去年嘛，古贝卡拉的去年也不弄，厂里嘛还有。 就你那个木个个，哎，比如你太阳的哈里，然后日出嘞，看牛哩，啥东西去牛哩啊？那草皮瓜呢，不如我们去南屋，喏，比如你，你就拿肉哩，你毛皮肉，搞不出来的，不如我们去南屋喏。哎，我去南屋哩嘛，比如有啊，土窑里的是，甚至乎，阿西阿西啊，你比如，啊，包药地里啊，比如，比如那边的，不是这边的，你打了。 不是呀，你参与的骗你的，哎呦，也给你给安吉安吉啊，单位厂长那不会的，我单位厂长那不会的，都观察你的时候，就那面咋话的？那天你妈的人都不买了，那起码大部分批判你的，给你不说的大的嘛，是别个的别想你的，比如民族哈，三那一卡别了拿来多，也吃的比较高对个，他们一批吃三那的路的大感觉个表白的，三那一卡边是我来罗家心里来讲。
လူရှင်တွေလိုအပ်နေတယ်လို့သိရပါတယ်။ကင်နီဖရူဆိုနာမှာစစ်ပေးရှောင်နေတဲ့အမျိုးသမီးတူကသူကြုံတွေ့နေရတဲ့အခက်အခဲကိုအခုလိုပြောပြပါတယ်။ကျွန်မတို့ကဒီဟိုအပေါ်ဟိုစစ်ဆောင်ရင်းနဲ့ဒီရောလာနေတယ်ဆိုတော့ဘယ်လိုခေါ်ရမှန်းတော့ကျွန်မတို့ကမပြောတော့ရှားကောက်ရှားကောက်တွေထောက်စားနေတာတော့အမှန်ပဲလေ။အာဒီစားတော့ဟိုကတလနီပါတော့ရှိပေါ့ဒီဟိုကလည်းပန်ဆက်တွေအစီမပြေတာနဲ့ဆန်ဖိုးတွေလည်းဖေးကြည့်တော့သက်ဆက်မရှိတဲ့လူတွေကမတတ်နိုင်ဘူးအဲ့ဒါမစင်းရတဲ့လူတွေကတော့ဒီကခင်းဆက်ထွက်တဲ့တောက်ကောက်ပဲစားရတာပေါ့ဆန်ကဒီဟိုကအယောက်ဆိုရင်9000ခွဲပေးရတယ်ဆရာတအိတ်က9000ခွဲပေါ့24ပြိတ်တိတ်က9000ခွဲပေးရတယ်ကျောင်းကောက်ကရခင်းဆက်ထွက်တာတပုံး9000တော့ပဲပေါ့ထားချက်လေးဒီတပုံးကငါထောင်တော့ပြရစားစားချင်းစားတာတော့ဟိုကဝန်ဖုံးဝန်ရောက်နေဖြစ်တာပေါ့ဟိုယင်ကြည့်တာပေါ့အစာမကြည့်ဘူးဗျာအရင်ကဆန်စားနေကြဟိုကဆန်စားတော့စားပလောက်မစားနိုင်တော့ဘူးကြောင်ကောက်တရားနည်းနည်းဟိုကမာတော့လေကျန်းတာပေါ့ဆန်ကျန်းလူမျိုးပဲဖြစ်တော့ခိုးပွားရတဲ့လက်ရှိမကြည့်ကလေးရတဲ့လက်ရှိမကြည့်ဘူးဗျာပထမစားတဲ့တရက်နှစ်ရက်ပဲကလေးတရားဝန်ပြဲဝန်ချောဖြစ်တာပေါ့ဆန်ငါအဲ့တော့ကြောင်ကောက်စားနေရတယ်အေးချာဒီဟိုက50နဲ့3အိတ်ရှိတဲ့15အိတ်စားနေရတယ်ဗျာ။တိုက်ပွဲနီးနီးနားမှာဖြစ်လို့ကြောက်ပြီးဒီတိုင်းပဲကလေးလေးကိုခေါ်ပြီးတော့မှပြုံးတိုင်းပြေးလာရတာပဲရှိတယ်။နောက်မှပဲကိုယ့်ရဲ့သုံးဆူဖူဖြစ်စီလေးတွေနည်းနည်းတော့ပတ်ပြန်တော့သွားတာပဲရှိတယ်။အဆန်ကြားတာနဲ့ကြောက်တာပါဗျာ။အင်အားလည်းလမ်းနဲ့နီးအောင်ခံစားချက်ကတော့ဝမ်းနဲ့နေတဲ့ကြောက်လေကြောက်တော့ဗျာ။ဒီဆရာအဓိကတော့ဆေးဝါးနဲ့ဒီလိုဟိုကစားဖူတောက်ဖူရဲ့ပေါ့ဥပမာဆန်ပေါ့စားဆရာရိတ်ခါတော့အဓိကဆန်စီစားပေါ့ဒီမှာလည်းဆရာဆရာမတွေလည်းမရှိဘူးဆိုတော့ဆေးဝါးလို့လေဆရာဒီလာမဲ့နေကြရင်လည်းဆရာမတို့သုံးနေတဲ့ချောင်းကြီးလည်းဟိုကညံ့ညံ့တာပေါ့ဝုံပြဲဝုံချော်တွေဖြစ်မှလည်းစားတယ်မြန်မာနဲ့ဆိုင်တဲ့နိုင်ငံတကာသတင်းတပုတ်မှာတော့မြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်လို့အာဆီယံကချမှတ်ထားတဲ့ဘုံသဘောတူညီချက်၅ရဲ့ကိုအကောင့်ထဲပေါ်ရမှာစစ်ကောင်စီရဲ့လမ်းပြမြေပုံ၅ချက်နဲ့မချိတ်ဆက်သင့်ဘူးလို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒူဒိုကပြောလိုက်ပါတယ်။မြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့အာဆီယံအလက်ကြောက်ကတာကမ္ဘောဒီးယားဝန်ကြီးချုပ်နဲ့ဇန်နဝါရီ21ရက်နေ့ကတယ်လီဖုန်းဆက်သွယ်ပြောကြားခဲ့ပြီးနောက်မှာအင်ဒိုနီးရှားသမ္မတကအခုလိုထုတ်ပေါ်ပြောကြားလာတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့အာဆီယံရဲ့ဘုံသဘောတူညီချက်ကိုလိုက်နာဖို့ကမ္ဘောဒီးယားဝန်ကြီးချုပ်လိုင်အောင်စင်မှာလည်းကတိပေးပြောကြားတာမျိုးမလုပ်ခဲ့တဲ့အတွက်စင်မကောင်းဖြစ်မိတယ်လို့အင်ဒိုနီးရှားသမ္မတကဆိုပါတယ်။အာဆီယံရဲ့ဘုံတဘောတူညီချက်၅ရက်ကိုမြန်မာဘက်ကအကောင့်ထဲဖော်ဖို့ပြက်ကွက်နေဦးမယ်ဆိုရင်အာဆီယံအစည်းအဝေးတွေမှာနိုင်ငံရေးနဲ့မသက်ဆိုင်တဲ့လူပုဂ္ဂိုလ်သားတယောက်ခွင့်ပြုမယ်ဆိုတဲ့အဆိုပြုချက်ကိုအင်ဒိုနီးရှားဘက်ကဆက်လက်ရည်တည်သွားမယ်လို့သမ္မတဂျိုကိုဝီဒိုဒိုကပြောကြားခဲ့ပါတယ်။နိုင်ငံတကာသတင်းတွေကိုဆက်ရရင်တော့ကိုဗစ်အိုမီကရွန်မျိုးကွဲကူးစက်မှုတွေညွန်နေသွားတဲ့အခါမှာဥရောပဟာကိုဗစ်ကရောဂါကင်းစင်တဲ့အစီအကိုဦးတည်နေတယ်လို့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့ဥရောပတိုက်အကြီးအကဲဟန်ကလပ်ကပြောကြားလိုက်ပါတယ်။ဒါပေမဲ့ဥရောပလူထုအနေနဲ့ကိုဗစ်ဗိုင်းရပ်စ်နဲ့ပတ်သက်လို့အထူးသတိထားကြဖို့ကိုလည်းသူကတိုက်တွန်းခဲ့ပြီးကိုဗစ် -19 ဟာကူးစက်မြေနဲ့ကာယရောဂါအဖြစ်အလင်းမြန်ပေါ်ပေါက်လာနိုင်တယ်လို့ဆိုပါတယ် WHO ရဲ့ဥရောပတိုက်အကြီးအကဲဟာကိုဗစ် -19 စတင်တွေ့ရှိခဲ့တဲ့နှစ်နှစ်ပြည့်အခမ်းအနားမှာအခုလိုပြောကြားခဲ့တာဖြစ်ပြီးတော့တခြား WHO အစိုးရအရာရှိတူကတော့သူနဲ့ကွဲပြားတဲ့အမြင်ရှိပါတယ်ကိုဗစ်ကာယရောဂါဟာ Omicron မျိုးကွဲမှာအဆုံးသတ်သွားမှာမဟုတ်ဘဲနောက်ထပ်မျိုးကွဲသစ်တွေပေါ်ကောင်းပေါ်လာနိုင်တယ်လို့WHO အစိုးရအရာရှိမာရီယာဗန်ကက်ဟော့စုကပြောကြားခဲ့ပါတယ်။နောက်ထပ်နိုင်ငံတကာသတင်းတပုတ်မှာတော့ယူကရိန်းနိုင်ငံမှာရုရှားကစစ်အင်အားတွေတိုးချဲ့နေတဲ့အပြုအမူနဲ့ပတ်သက်ပြီးအမေရိကန်ကပိတ်ဆို့အရေးယူမှုတွေချမှတ်ဖို့စောလုံးနေတယ်ဆိုပြီးနိုင်ငံခြားရေးဝန်ကြီးအန်တိုနီဘလန်ကင်ကပြောကြားလိုက်ပါတယ်။ဒါပေမဲ့ရုရှားကသာယူကရိန်းကိုကျူးကျော်ခဲ့မယ်ဆိုရင်တော့ပြင်းထန်တဲ့တုံ့ပြန်မှုတွေလှုံ့ဆော်သွားမယ်ဆိုပြီးတော့အမေရိကန်နိုင်ငံခြားရေးဝန်ကြီးကကတိပေးပြောဆိုပါတယ်။တစ်ချိန်တည်းမှာပဲယူကရိန်းကိုရုရှားကကျူးကျော်ခဲ့မယ်ဆိုရင်ကြီးကြီးမားမားပေးဆက်ရလိမ့်မယ်ဆိုပြီးတော့လဲဂျာမနီဝန်ကြီးချုပ်အိုလက်ဖျိုးကကတိပြုထားပါတယ်။မနေ့တုန်းကတော့ယူကရိန်းရေးနဲ့ပတ်သက်လို့ဂျာမနီရေတပ်အကြီးအကဲရဲ့မှတ်ချက်ပြုပြောဆိုမှုကိုယူကရိန်းကပြင်းပြင်းထန်ထန်တုံ့ပြန်ခဲ့ပြီးကီယက်ဖ်မှာရှိတဲ့ဂျာမန်တန်ယုံအကြီးအကဲကိုခေါ်ယူတရီပေးခဲ့ရပါတယ်။ဒီနေ့ကနေ့မှာကစားခဲ့ကြတဲ့ပရီးမီးယားလိဘောလုံးပွဲစဉ်တွေမှာတော့ချက်ဆီအသင်းဟာအင်ကွင်းမှာလန်ဒန်မြို့ကန်ပြိုင်ဘက်စပါးကို2-0မရှိနဲ့နိုင်ရခဲ့ပါတယ်။ချက်ဆီအတွက်ဟာကင်ဇီယက်ဖ်နဲ့တီယေဂိုဆေးဗာတို့ကဂိုးတွေအသီးသီးသွင်းယူပေးခဲ့ကြတာပါ။တခါမပေးစရာဒုတိယနဲ့ကလစ်ဗာပူးကလည်းအဝေးကွင်းမှာ Crystal Palace ကို 3-2 နဲ့နိုင်ပါတယ်။ Leicester ကတော့အင်ကွင်းမှာ Brighton နဲ့တစ်ဖက်တကူစီတည်ကြခဲ့သလို Emirates ကွင်းမှာကစားတဲ့ Arsenal နဲ့ Burnley တို့ရဲ့ပွဲကလည်း6မရှိသေးနဲ့ပြီးဆုံးခဲ့ပါတယ်ခင်ဗျာ။